ကျေးဇူးများတင်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ညနေခင်းလေးကိုပျော်ပျော်ရွှင်ရွှင်သချင်းဆိုရင်းနဲ့အဆုံးသတ်ကြရအောင်โอเคကျေးဇူးများတင်ပါတယ်